Vita Pronetica California Prune ပေါင်းစပ်ထားပြီးအမြင့်တက်မြင့်မားစွာပါဝင်တော့ဝမ်းမံလို့ကျန်းမာလှပစေရပါ့။ဗီတာမင် E ပါဝင်တာကြောင့်အသားအရည်ကိုကြည်လင်စေရလေ။လူပညာအလုပ်တွေကိုလောက်ကောင်ရင်တစ်ဖက်မှာလည်းကျောင်းပညာရေးကိုလက်ဟာမှုမရှိအောင်ကြိုးစားနေတဲ့ Academy စိုးပြေတစဉ်ဟာရန်ကုန်ရှိဝိုင်းတက္ကသိုလ်မှာအဝေးတင်မြန်မာသားနောက်ဆုံးနှစ်ကိုတက်ရောက်ဖို့ရှိနေပါတယ်။ပညာရေးကသူ့အတွက်နံပါတ်1ဦးစားပေးမဟုတ်ပေမဲ့အမှုပညာလုပ်လို့ဝဲမရဘူးဆိုတာမဖြစ်စေချင်ဘူးလို့ဆိုပါတယ်ဆွေဘီဆိုလို့ရှိရင်ဆွေဘီစာမဖြစ်အောင်မဲ့အချိန်နှစ်လလောက်ဆိုလို့ရှိရင်ဆွေဘီအကုန်နာတယ်ဘာမှဆိုဒီကလည်းကို့ဘဝအတွက်ရေးပါတယ်အစိတ်ပိုင်းတစ်ခုလည်းဖြစ်တယ်ဟိုဘယ်လိုပြောမလဲနော်ပညာရေးကနံပါတ်1ဦးစားပေးမဟုတ်ဘူးဆိုပေမဲ့ပညာရေးတစ်ခုတော့ကောင်းကောင်းမွန်မွန်သင်ယူတမျှောက်ခြင်းလေနောက်တစ်ခုကကြတော့ဘွဲတစ်ခုလည်းရခြင်းလေဆိုပြဆိုလို့ရှိရင်စက်တန်းဖြည့်ပြီးတော့ဆိုပြနားလိုက်တာနှစ်တည်း၅နှစ်လောက်ဆိုပြနားလိုက်တာနားလိုက်တယ်ဆိုတဲ့အခါကျတော့ပြောမယ်ဆိုလို့ရှိရင်အချိန်ကဟသွားဒါပေမဲ့လည်းအခုပြန်ပြီးတော့လုပ်တဲ့အခါမှာဆိုပြဒီဇိုင်းမတ်မတ်ဆိုပြလုပ်တယ်နှစ်တိုင်းဆိုပြဖြည့်တယ်ဆိုပြတစ်နှစ်ပဲအဲ့ဒီအဝေးထဲမှာတစ်နှစ်ပဲဆိုပြနားခဲ့တာအာဘာလို့လဲဆိုတော့အဲ့ဒါလေဆိုပြအလုံးနဲ့ဘလူးမားကိုဖြတ်လို့မရတဲ့အလုပ်တစ်ခုဖြစ်နေတဲ့အတွက်ကြောင့်မလို့ဆိုပြဒီဆမ်ဝဲကိုဆိုပြတစ်နှစ်နားလိုက်ရအောင်ပေါ့နော်တကယ်ဆိုရင်ဆိုပြဒီနေ့ဆိုဖွဲ့ရပြီအဲဖွဲ့လိုက်ရခြင်းလေဆိုတော့အာနိမနာလုံးလုံးလို့ဖွဲ့မရဘူးဟိုဘယ်လိုပြောမလဲဖွဲ့မရဘူးလို့ဆိုပြီးအဲ့လိုမျိုးကြီးလည်းမဖြစ်ချင်ဘူးပညာပဲပညာရေးကပညာရေးပဲလေအဲ့တော့ကိုယ်အသက်ရွယ်ရိုင်းကြီးမှလည်းမဖြစ်ချင်ဘူးအခုရွယ်ဆိုနည်းနည်းနောက်ကျနေရဆိုပဲနည်းနည်းတော့မိသေးတာပေါ့နော်ဘွဲဆုံနဲ့လည်းဝစ်ကြည့်လို့ကောင်းသေးတာပေါ့နော်အမှုပညာမှာတော်တယ်လို့ပညာရေးမှာတော်တာကိုလည်းမြင်ကျင်နေဆိုတော့သူပြိတ်သက်တွေရဲ့ဆန္ဒကိုဖြည့်ဆည်းပေးကျင်တာလဲပါတဲ့အကြောင်းစုပြည့်တစဉ်ကပြောခဲ့ပါဗျာစွေကိုလူပညာမှလည်းသူကစွေရဲ့ we love တွေပေါ့နော်သူကအမြဲတမ်းအဲ့လိုမျိုးမြင်ကျင်နေပြီးတော့ပညာရေးမှဆိုလို့ရှိရင်လည်းသူဖွဲ့ရစေခြင်းနဲ့ပေါ့နော်အဲနောက်ပြီးတော့အဲ့လိုမျိုးပေါ့သူတို့ဖြစ်စေတဲ့အရာလည်းသူဖြည့်ဆည်းပေးခြင်းနဲ့အဲသူတို့အပေးမှုရာလည်းသူပြည့်အတွက်အလုံးလောက်ရတဲ့အခါမှာခွန်အားအများကြီးဖြစ်ပါတယ်